မင်္ဂလာပါရှင်။တာလွန်ခတ်သတင်းဌာနကနေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထူးထူးခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးသွားတော့မှာပါ။ကျွန်မကတဇင်ပါရှင်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တပည့်ကျင်းမျိုးကိုတော်လှန်ရေးတပ်တွေထိုးစစ်ဆင်နေတဲ့အကြောင်းအာဏာသိမ်းစစ်ကောင်ဆောင်ကိုဥဝေရာသူဝေဖန်လိုက်တဲ့သတင်းစစ်ကောင်စီဖမ်းဆီးထားတဲ့ရိုဟင်ဂျာတွေကိုအေးအေးကဲထုတ်ခဲ့တဲ့အကြောင်းညောင်လေးပင်မြို့နယ်ထဲကရွာတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့ဆက်တိုက်ပစ်ခတ်နေတဲ့သတင်းလာရှိုးမြို့ပေါ်ပိတ်မိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကိုကန့်တပ်ဖမ်းဆီးခဲ့တဲ့အကြောင်းတွေပဲဖြစ်ပါတယ်ရှင်။မန္တလေးတိုင်းတပည့်ကျင်းမြို့နယ်အခြေဆိုင်စစ်ကောင်စီရဲ့ခြေလျင်တပ်ရင်တိတ်လင်းရှိကိုတန်းမျိုးသားလူမျိုးရင်တပ်မတော် TNL မိုးကုတ်ဖြူဟာပါဝင်ပူပေါင်းအဖွဲ့တွေကဩဂတ်လ9ရက်နေ့ကတင်းယူနိုင်ခဲ့တယ်လို့မိုးကုတ်ဖြူဟာကသတင်းထုတ်ပြန်လိုက်ပါတယ်။ဩဂတ်လ9ရက်နေ့9နိုင်ကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးလက်နက်ခရမ်းတွေကိုလည်းသိမ်းဆည်းနိုင်ခဲ့တယ်လို့ဆိုပါရယ်။တပည့်ကျင်းမြို့နယ်ကတကောင်းတောင်ပေါ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့လောက်ခံရေကင်းစကန်ကိုဇူလိုင်လ28ရက်နေ့ကသိမ်းယူခဲ့သလိုအင်းနက်ရွာနီတာဝါရန်ဂုံးစကန်ကိုဇူလိုင်လ21ရက်နေ့ကသိမ်းယူနိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။စစ်ကောင်စီဩဂတ်လဘိုးချုပ်မူကြီးမင်းအောင်လှန်ကအလှူအတန်းရရောကတမျိုးပြီးတမျိုးလှူနေတာကြောင့်ပြန်တိုက်တဲ့မတင်ပြပြတတမေးဖို့လိုအပ်နေပြီလို့အမျိုးသားရေးလှုပ်ရှားတဲ့ဆရာတော်ဦးဝိရသူကပြောလိုက်ပါတယ်။ဩဂတ်လ10ရက်နေ့မှာ Telegram ကနေဖြန့်ဝေတဲ့ဦးဝိရသူရဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကောင်းမှုတရားတော်ခေါင်းစဉ်နဲ့ဗီဒီယိုဖိုင်မှာပြောကြားထားတာဖြစ်ပါတယ်။စစ်တိုင်းမှုတွေကအမိတ်နာခံမှုအသက်စာစောက်တင်မှုနဲ့ပြန်တိုက်နေပေမဲ့တကယ်တိုက်တဲ့အခါကျမှစစ်ကူလည်းမလာရဲခါလည်းမလာတဲ့တွင်တဲ့ပို့တာပဲလို့လဲဆရာတော်ဦးဝီရာသူကဆိုပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကရှမ်းပြည်နယ်မြောက်ပိုင်းမှာလူတိုင်းရတဲ့ကုတော်ကောင်းမှုတွေကြောင့်ဒုက္ခကတိန်ချုပ်ငြိမ်းရမှန်နိဗ္ဗာန်ကိုအမြန်ရောက်ရှိပါစေလို့လဲဆုတောင်းပြီးတော့ရေစက်ချပေးမယ်လို့လဲဆရာတော်ဦးဝီရာသူကဆိုပါတယ်ရှင်ရခိုင်ပြည်နယ်မောင်တော်မြို့နယ်ကတိုက်ပွဲတွေကြားပဲမိနေတဲ့ရင်ဂျာ800ခန့်ကိုဘေးကင်းရာကိုကယ်ထုတ်ပေးခဲ့တယ်လို့အရကတက်တော် AA ကဩဂတ်လ9ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။ဘုံမူးရွာကလူ300ခန့်နဲ့မောင်တုံးမြို့အမတ်ရှင်းရက်ကွက်ကညင်တန်းရွာကလူ900ခန့်ကိုဩဂတ်လ10ရက်နေ့မှာကယ်ထုတ်ပေးခဲ့တယ်လို့ဆိုပါတယ်။ကယ်ထုတ်လာတဲ့သူတွေထဲမှာတက်ကြီးရွယ်အိုအမျိုးသမီးနဲ့ကလေးတွေလည်းပါဝင်ပြီးတချို့ကအစာနဲ့ရိတ်ခါပြတ်တောက်ပြီးအစာရေစာပြတ်လတ်မှုတန်းကိုခံစားခဲ့ရတယ်လို့ AA ကဆိုပါတယ်။ဒီရန်ဂျာတွေကိုစစ်ကောင်စီတပ်နဲ့စစ်ကောင်စီတပ်ကတင်းနှံပေးထားတဲ့လက်နက်ကိုင်အဖွဲ့တွေကထွက်ခွာခွင့်မပြုဘဲလူသားတိုင်းအဖြစ်ဖမ်းဆီးပိတ်လောင်ထားတာလို့အေးရထုတ်ပြန်ချက်မှာဖော်ပြထားပါရှင်။ပဲခူးတိုင်းညောင်လေးပင်ခရိုင်တဲကရွာတွေကိုစစ်ကောင်စီတပ်ကနေ့စဉ်လက်နက်ကြီးနဲ့ပစ်ခတ်နေရကြောင်းဩဂတ်လ10ရက်ကနေ10ရက်နေ့အထိတပတ်ကျော်အတွင်းမှာအရက်သား2ဦးသေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ရဲ့နေ့စဉ်ထုတ်ပြန်ချက်တွေမှာဖော်ပြထားတာပါစစ်ကောင်စီရဲ့ခလာယာ26ခမာယာ339ခလာယာ83တပ်တွေကနေခြုံအင်းဖြန်တလင်းအလိုင်းစတဲ့ကျေးရွာတွေအပါအဝင်ကျေးရွာပေါင်း10ရွာခန့်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့အရက်သားထိခိုက်မှုတွေနဲ့အဆောက်အုံပျက်စီးမှုတွေရှိနေရလို့ဆိုပါတယ်ဒီပစ်ခတ်မှုတွေအတွင်းတစ်ပြူစိတ်ရွာကအသက်66နှစ်ရွယ်ဦးကြည်အေးသေဆုံးခဲ့ပြီးဒဏ်ရာရရှိသူတွေထဲမှာတော့အသက်17နှစ်အရွယ်ကနေအသက်65နှစ်အရွယ်ထိအရက်သား5ဦးပါဝင်တယ်လို့ဆိုပါရယ်ကိုကန်တာ MMDA ထိန်းချုပ်ထားတဲ့လာရှုံမှာတေလူနေပါဖြစ်ပြီးတရားရရှိခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်73ကို MMDA ကရှာတွေ့ခဲ့ပြီးစေကူတာပေးခဲ့တယ်လို့မနေ့ကဩဂတ်လ9ရက်နေ့ပိုင်းမှာထုတ်ပြန်ထားပါရယ်ပြီးခဲ့တဲ့ဩဂတ်လ10ရက်ကလာရှုံမှာစစ်စင်ရေးပြုလုပ်နေချိန်ဘန်ကာအောက်မှာပုံအောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်73ကိုရှာတွေ့ခဲ့လို့ဆိုပါရယ်ဘန်ကာအောက်မှာပုံအောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရဲအတန်းကြာစာလောင်မှုတန်းအေးမိတာနဲ့အနာရီတဲ့ပိုးဝင်တာတွေကိုခန်းစားနေရတာကြောင့်တင်လူနေပါဖြစ်နေတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါရဲ့ရှင်တာလွန်ခတ်သတင်းဌာနရဲ့တိုင်းဒေသချင်းနဲ့ပြည်နယ်အတွင်းကထူးခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်တာလွန်ခတ်ကိုကြည့်ရှုနားဆင်နေကြတဲ့မိဘပြည်သူများအားလုံးငင်းချမ်းချင်းတွေအောင်မြင်ချင်းတွေစမ်းမချင်းတွေကိုပိုင်ဆိုင်နေကြပါစေလို့တန်လွင်ခတ်ကဆုတောင်းပေးပါရှင်